ွမ်းမှာဆိုတော့အဲ့လိုပဲသူနဲ့တော့သူတစ်ခါနဲ့အမိကျွန်တော်မျက်နှာရေးတတ်သွားမသိဘူးကျွန်တော်အဲ့လိုအလိုလိုရှက်ရှက်တယ်ပေါ့နော်ရှက်ရှက်တော့အသိဉာဏ်မရှိလို့ပါသူကြည့်တာပေါ့ကျွန်တော်က16နှစ်ရှက်ပါပြီလားလပိုင်းတော့အကိုကတက်ကြည့်မယ်ထင်တာဟုတ်တယ်ဟိုကျွန်တော်သူတဲ့လာပိုင်းအဲ့ငငယ်လူကြီးပြောဘူးကဟိုဗာလဲအကိုရဲ့အမေကဘုံကျောင်းမှာသွားဆူတောင်းပြီးရောမှာအဲ့ဘုံကျောင်းမှာအမေကိုသွားဆူတောင်းမှာညာပြောပြောမှာတဲတဲပြောရတော့အရင်ဆုံးအမေကကျွန်တော်ကိုတရုတ်ဘုံကျောင်းပေါ့နော်သွားဆူတောင်းပြီးရောကျွန်တော်မွေးလာတာမွေးပြီးတော့အဲဟုတ်တယ်ပြီးတော့အမေကကြတော့ဒီအန်တီကိုပေါ့နော်အဲဟိုဒဇီထွမြင့်လေးမွေးလာဖို့အတွက်သူကညှုံပေးတာတရုတ်ဘုံကျောင်းကသွားဆူကျောင်းတော့နှစ်ယောက်တော့ဘုံကျောင်းတစ်ခုတည်းထွက်တာစီဇန်1တော့ကြတော့ကျွန်တော်တို့ကဒါပြောမယ်အစ်စ်တွေပေါ့နော်အစ်ချုပ်သိမိရှိပေါ့နော်မရှိဘဲနဲ့ဒါတရုတ်ဆောင်ရတဲ့အခါကျတော့ဒါနှိမ့်နိုင်တဲ့ပဲလောက်ပါပေါ့အများကြီးလိုအပ်ချက်ရှိပြီမဲ့ဒါစီဇန်2မှာကျတော့ဒါနှစ်ယောက်လုံးအကောင်းဆုံးကြိုးစားထားတယ်အဲအကောင်းဆုံးလဲအဲတက်နေရသူမဲ့ကျွန်တော်ကစီဇန်1မှာကျတော့စပြီးတော့တွေ့ဘူးကဒါပေမဲ့ဟိုပြောမယ်ဆိုဟိုအခုညညာလူကြီးတွေကခင်တယ်အဲ့လိုတကယ်ချင်းပုံစံဖြစ်နေတော့ငငယ်တွေ့ဘူးလားတော့မသိဘူးအဲ့လိုဆိုတော့လေအဲဒါရင်းနေပြီးသားဖြစ်နေတယ်ပြီးတော့အဲ့လိုစီဇန်1တော့ဆိုအញ្ញံပြုတ်ပါလားငါတညာတော့ကိုယ်တော်နဲ့ရရဆင်းနေတယ်ပါတယ်ပြီးတော့လို့ရှင်ပြီးသွားတော့မှပဲကိုယ်ဆင်းမပါပဲနဲ့အဲ့လိုသူများဟိုကပ်ပြတ်သွားရင်ဆင်းနေတဲ့အခါကျရင်လည်းလိုပဲအခွက်လိုက်ကြီးသွားနေကြတယ်အဲ့လိုမျိုးလေးပေါ့နော်အများကြီးဆိုကိုခင်သွားတာပေါ့နော်ခင်သွားပြီးတော့ခင်ဆိုတော့သူကဒီကားထဲမှာနေထုံးရပဲဥဆောင်တာလေခိုးပြရတဲ့သူပဲပြီးရင်ဝမ်းမာတော့ကလည်းဟိုအနဲနဲ့ခံပေါ့နော်နဲနဲ့ခံသူပဲနဲ့ဟန်တာကျွန်တော်မနဲ့ရဘောနော်အဲ့အဲ့လိုလေးပေါ့ဒါခိုးပြရတဲ့သူတူကြီးပဲဥဆောင်ပါလားအော်တန်ကရီနာဝါကျမအဲ့လိုပေါ့နော်ဟိုစီဇန်1မှာရတွတ်တယ်ဟာတခုဆိုလို့ချင်းသူကစီဇန်1မှာအကွာရန်အေးတာကိုအဲ့လိုအေးအေးလေးလောက်ရတဲ့ခါမှာကိုကတခုဆိုသူကအားမလို့အားမရတကယ်ချင်းနေနဲ့ရန်ဖြစ်ပြီးရတယ်ဗျာရှိရဲပြီးတော့အဲ့လိုဆိုတော့သူကြီးစားစကားပြောတာအစားလို့အားမရတဲ့ပုံစံလေးလောက်ခံတော့ဒီစီဇန်2မှာလည်းကိုကအက်ကရီတာရှိသေးတယ်ပေါ့နော်ဒါပေမဲ့စီဇန်2မှာကျတော့အဲသူလည်းသူအဖြစ်အပျက်သူပြန်ဆိုးလာချိန်မှာကိုကသူ့နည်းနည်း live မမီတော့ရဲ့ဘာလို့ live မမီတော့အဲ့လိုအပြင်မှာလည်းဒါဟိုဟာနှစ်ယောက်တော့အတိုင်းပဲပါပဲเนาะအပြင်မှာလည်းစကားတွေအရလိုပဲပြင်မှာရအပြင်မှာကျတော့လည်းဒါအတိုင်းပဲပဲတခုဆိုရင်ဒါဟိုဟာညီမလေးဆိုလည်းဒါကိုစိတ်ရေကျတော်လေးလောက်ရမလားဟိုလေးလောက်ရင်ကောင်းမလားဒါတိုင်းပဲကျွန်တော်ဆိုလည်းအလိုပဲတခုဆိုတော့တိုင်းပဲညီမလေးရအမှန်ပါရမတိုင်းမင်းလို့ရှင်စီဇန်2မှာလုံးစားရတဲ့နေရာဆိုလို့ရှင်တရုတ်အလိုပေါ့เนาะအဲတော့တော့ကနေစားရတဲ့ဆင်းဆိုတော့တံမိုးကနည်းနည်းတက်နေတယ်အဲ့ချိန်မှာကိုကအဲ့လိုသူ့စီတားသွားတဲ့ဆင်းပေါ့เนาะအဲ့ချိန်မှာမပြောထားတဲ့နဲ့တရားလို့လက်ကန်လိုက်တဲ့အချိန်မှာတော့တုံတက်သွားအဲ့ဆိုတော့နောက်ဆက်ကြရဲဘယ်လိုလုပ်ရအောင်အော်ကိုင်မာလာမဟုတ်ဘူးလေကာရက်တာရတော့ကိုင်မာဖြစ်မယ်သူကဂျူမီယာတုံတက်သွားသူ့နားကပ်ဆိုရင်ကိုင်မာလာဂျူမီယာကိုင်မာကိုင်မာအေးပြီးတော့ဘေးရှင်းကိုင်မာလဲဂျူပြောအဲ့လိုလားလို့ပြောတာ။ဒီတော့မိဘရဲ့ချင်းရင်းပြပါတော့မိဘရဲ့ချင်းအရင်ရင်းကြည့်ကြတာနော်။ဟုတ်တယ်ဟုတ်တယ်။အရင်ရင်းပြီးတော့သူတို့မဟုတ်သူတို့စားရဲသွားရဲလာရဲအတူတူပဲသူတို့တွေအရလို့ပေါ့နော်။သူတို့ကလေးပေါ်တော့စုံမှုတော့ဒီငယ်လေးတွေဆိုတော့တဲအမိတို့ခဲရတယ်တန်းမြင့်ပြင်းပြင်း။လည်းအဲ့လိုမျိုးပေါ့နော်။ဒါအရင်နေ့ကဟိုစီဇန်1မှာစပြီးတော့စားရမယ်ဆိုတော့မသိသေးဘူးပေါ့နော်။အဲ့ချိန်မှာအဲစပြီးစတွေ့ရရအခုကအတစ်တယောက်မှမတူဘူးပေါ့နော်။အရင်ပြုတ်ဆောင်တာလည်းကောင်းတယ်ပြီးတော့ဆိုဆိုရှင်ပြင်းပြင်းနိုင်နိုင်နဲ့အရင်ဆင်ပြေပေါ့နော်။ဒီစီဇန်1မှာရအပိုင်းနဲ့ຫນွယ်ဆိုပြီးတော့ပြိတ္တကလက်ခံလောက်တဲ့ဖြစ်လို့မြောက်ကအလုပ်ရတဲ့အဆင်ပြေလို့ထင်ပါတယ်။ဆင်းသွားပါတယ်မရှိပါဘူး။ဒီလိုမရှိပါဘူး။လက်စားတော့တော့ပေါ့နော်။အမင်းစားသူဆိုရင်ဒီစီဇန်ကြီးရိုက်ခွင့်တခြားပေါ့နော်။သူရဲ့အဓိကစကားလုံးတော်တော်ရှိတယ်။ဘာလို့မသိဘူးလေ။သူ့ကဘာမေးမသိဘူးပဲပြောတာ။ဘာမေးမသိဘူးလေ။ဘာမသိဘူးလေ။ဘာမသိဘူးလေ။ဟောအပြင်မှာပြောနေတာ။ကာယာထဲမှာလည်းပြောတယ်အပြင်မှာလည်းပြောတယ်။ဘာမသိဘူးလေ။မသိဘူးလေဆိုတာလေ။ဘာပြောလို့ပြောမှမသိတော့ပေါ့နော်။ဟုတ်တယ်အဲ့လိုကိုယ့်ဟာနဲ့ကိုယ်အာရုံကမရအောင်လို့ပြော။အဲတခုပြောလိုက်လို့ရှင်ဘာပြောလိုက်မှမသိဘူးအဲ့တော့မသိဘူးလေအများကြီးတော့ကြိုးစားပါတယ်ဒီစီဇန်2မှာဆိုရင်ဒါစီဇန်1ထက်အများကြီးအိုက်တင်ကောင်းလာတာပေါ့နော်ဒါတော့ပိုင်းရအများကြီးကြိုးစားလာတွေ့ရပေါ့နော်ပုံမှန်လို့ခလေးလေးတယောက်လို့မြင်တာမဟုတ်တော့ခလေးအိုက်တင်လို့မဟုတ်တော့ပေါ့နော်ဒါသူရဲ့ဒါရင်းချက်လာပေါ့တဲ့ရဲ့အသက်ကြီးလာလို့လာတယ်ပြန်ပြောတာတော့ဘာလို့စင်းမြအရန်ခတ်တယ်ပေါ့နော်အဲ့တော့ဆင်းမမှာဆိုလို့ရှင်ပြန်ပြောဖို့ဆိုလို့ရှင်ကိုကရော့ပြီးပြောနေရရှင်အခါကျအမအရာရဲ့ပြန်ပြောအိမ်စားမရှိဘူးပါညာပေါ့နော်အဲ့လိုမျိုးလေးပေါ့အဲ့ဟာအဲ့ပိုင်းမှာဆိုပို့ပြအာရုံဆိုင်ရတယ်ပေါ့နော်ဟုတ်ဒီလိုဆိုဟိုကလုတ်ရှိရလေနော်ဒါပဲဒါပေမဲ့ရိုက်လို့ပေါ့
တော့အဲ့လိုရှိရပါတော့ဘာလို့ကလဲဒါဟိုတိုင်းမရပါတော့တပုံလေးရိုက်ကြမယ်ပေါ့တပုံလေးမျိုးပဲဗီဒီယိုလေးပါရိုက်ခဲ့တော့ပါเนาะအဲ့ဒါလည်းဟိုပိတ်ကြအားပေးမှုပေါ့เนาะဒါအခုလည်းဖိတ်ရမယ်ပေါ့เนาะဒါဘလို့ဘလို့ဟာလေးလာမလဲဆိုတော့ဒါစောင့်မြော်ပေးပါ season 1မှာမှာခင်သွားတာဟုတ်တော်တော်လေးခင်သွားတော့ season 1တော့ကျတော့တဲရောကလူငယ်ဘက်ချမ်းပေါ့เนาะတဲဆိုမှတ်ချောင်းနဲ့အစုံရှာတယ်ပေါ့ဆိုတော့တနေ့တနေ့ဒီ tennis ပွဲမှာပဲဒီလူငယ်တုံးနဲ့ပဲဆိုတော့အလိုခင်သွားပါเนาะစင်းနေလူကြတယ်လို့ပါပဲ7နာရီလောက်ဟုတ်တယ်ဒါအမှတ်တရပါဘောနော်ကျွန်တော်ခုနကဖြေသွားလို့ပဲမနေ့အစောကြီးရွှေရည်ရိုက်ခွင့်တယ်ပြီ7နာရီတောင်းဆိုတော့နေစင်မေထက်ဒီစင်သူမြတ်ရောက်နေပြီအစောကြီးတယ်ရှင်မကြည့်လိုက်နဲ့7နာရီမှာစင်မေထက်ဒီစင်သူမြတ်ပဲဆိုတော့အဲ့လိုအနိုင်ကျရောက်တယ်ရောက်ပါရှိရိုက်ကိုအစင်ကိုရိုက်ရင်းဖြစ်တယ်ရဖြစ်အရူမတ်ဆိုလဲရူမတ်ရိုက်ပါလို့ရှိအမုတ်တေစားကြလို့ပါဘာဝိုင်တော့ကြိုက်တာတူတယ်ဘောနော်ဒါတော့ပြောရုပ်လီနဲ့မလိုက်ဘူးဗောဒါအရက်သမားဘောကျုပ်ရလားမရဘူးအဲ့တော့နည်းနည်းတော့ပြောလိုက်ပါအေးပြောနည်းနည်းတော့တော့ဝိုင်းနေပါတောက်လို့မရဘူးလေရက်နေပါတောက်လို့မရဘူး season 1တော့ကဝိုင်းပလင်းနေရှူလာတယ်တဲ့အဲ season 1 nice နောက်ဆုံးနေပါတော့အဲကိုရောင်းထဲမှာရိုက်တော့မနက်ကတော့မနက်၄နာရီလောက်မှထွက်လို့ရမှာတဲ့ပြီးသွားတာ3နာရီလောက်မှပြီးသွားပြီးသွားတော့ကိုစစ်ကသူ့ကိုင်းမှာဝိုင်းနေပါတယ်ဆိုတော့တဲ့အဲ့ချိန်မှာဒါကတော့ကိုယ်ဖြူစင်တဲ့စေတနာပေါ့နော်ဒီဆက်ဖွဲ့အကောင်လုံးတောက်ဖို့တော့ဆိုပြီးတော့ coffee ဝင်လာတော့တစ်ခါတော့ခွက်ရပါလာအဲ့တစ်ခါတော့ခွက်ရ coffee တောက်ဖို့မဖြစ်ဘဲနဲ့ဝိုင်းနေတောက်ချင်အော်အမတ်တရားတော့ပြောင်းတစ်ခွက်စီပဲတောက်ပြီးတော့အလိုမှခေါ်တော့အကောင်လုံးအားတောက်ချင်တောက်ချင်ပြီးတော့ပြောအဲတယ်နေကုန်ကွာဖြစ်တာတော့နောက်ဆုံးဒီလိုတလင်းနဲ့မှတစ်ဆက်ပဲကျန်တော့ဟိုစစ်ထဲထိပါအဲ့လိုတောက်ကြအောင်အဲ့လိုလောင်းပေါ့အပြောင်းဆောင်မရရပဲရန်ပြုတ်ကိုကောင်းတယ်အဲ့တော့ဂိုရောင်ထဲမှာရိုက်တာပေါ့နော်ဂိုရောင်ထဲမှာရိုက်တာဆိုတော့ညာဘက်ကြီးထွက်လို့မရတော့မနဲ့ဆိုရောက်သွားပါဆီရင်ပြီး break hate ဆိုတော့ ਨੇ ပြောကားကိုအရင်ထိုးလိုက်တယ်ကားကိုဖင်ထိုးလိုက်တယ်အထဲဂိုရောင်ထဲဝင်ပြီးတော့တခြင်းစောင်းစောင်းနဲ့တခြင်းဖွဲ့ကျေးဖွင့်ပြီးတော့ wine blend ယူလိုက်တောက်ကြရဲ့ဆိုတောက်ကြတာဘောတော့အကုန်လုံးဒါအမှတ်ရပါပဲမချောလို့လည်းပါတယ်ဘောနော်မချောလို့ရောအကုန်လုံးအော်အခုငါပြောချင်တဲ့ဟာပြောက်သွားအကူကအဲ့လို wine တောက်လို့မရတောက်လို့မရတော့မျက်နှာအရင်နီနောက်တစ်ခါကျတော့သူတို့အဲ့ season 1အဲ့စကားလွှင့်ခံနေလာမသိဘူးအဲ့ဒါတောက်ကြအောင်ဖွင့်လိုက်ကြီးပဲအကူပြုထုံးနိုင်တော့ဘောတော့အစားတော့သူတောက်နေပြီးတော့အန်တီလည်းရောက်လည်းရောက်လာတောက်ပါဘောဆိုပြီးတော့အန်တီကတဲမင်းမှလည်းထိုင်တော့မစစ်ကဟိုးပဲရောက်ပြီးတော့ပြောမလေးမလေးရဲ့ဆိုပြီးတော့ခွက်လန်းတော့ဖိုက်ခဲ့အဲ့တော့ဒီကလေးပြောရတယ်အဲ့ဒါသေးရင်ပြောကိုဆွဲလာကိုဝေးရလားမသိအဲ့ပြောအမနိုးတော့အောက်ကနေပြောခွက်ကိုဟိုးဝေးရောလမ်းပေးရတယ်ပေါ့နော်ဒါပြီးတော့ तू ကမသိတာရှာဘူးညနေရည်ရဲလာဒါအေဂိုတော့ရင်အဲ့ဒါတခုရှိရပါတော့ဒါ allergic လာဘာပဲမသိဘူးပေါ့နော်တောက်ပြီးတော့ရဲလာနည်းနည်းပဲတောက်တော့တငုံလေးပဲတောက်ပြီးရဲလာလိမ့်လို့မရဘူးလိမ့်လို့မရဘူးနော်အရန်ရဲတော့လားလိမ့်လို့မရဘူးဒီရပဲရှိရပါတောက်မွေးပဇက်မစီတော့ဒါကြီးကြီးဘာသူဘာပြောရှိရဲသူ့ဘာပြောသူကြီးကျွန်တော်တို့အခုဒီအိမ်မက်ထဲကအိမ်မက် season 2မှာပန်ပိုင်နဲ့နွယ်ထိုးဖြစ်ပြန်လဲပြီးတော့ပေါင်းရုပ်ဆောင်ထားပါတယ်ဟိုနောက်လည်းအတူတူတွဲလုပ်မဲ့ project ရှိပါတယ်နော်ဟိုနိုင်ဆိုတဲ့ရုပ်ရှင်ကားကြီးမှာလည်းအတူတူတွဲရုပ်ဆောင်အောင်ပါဟိုအများကြီးအားပေးကြပါအောင်လို့ပြောချင်ပါတယ်အဲတော့အခုဒီ aim ထဲ aim season 2ထွက်လာခါကျရတယ်အားပေးပါအောင်ပြီးတော့နောက်ထပ်ဒါရုပ်ရှင်သက်ကားကြီးပေါ့နော်နိုင်ထွက်လာခါကျလို့ရှင်လည်းနောက်ထပ်တစ်မျိုးနဲ့ပေါ့နော်တဲရဲအထက်မှာလည်းအကောင်းဆုံးစက်ကားပါလို့ပြောချင်ပါတယ်ရှင်ဟုတ်အဲ့တော့ကျေးဇူးပါ